မိန်းကလေးငယ်လေးတယောက်မျက်နှာမှာအာလူးဆေးနေတော့မော်ပင်တွေကြားထဲညှိနေတဲ့ထူးဆန်းတဲ့လက်ခွန်တစ်ခုကိုတွေးလိုက်ရတယ်။သူမအဲ့ဒါကိုကောက်ယူကြည့်လိုက်တော့အထဲမှာစာတွေအပြည့်ရေးထားတဲ့စက္ကူဝါတစ်ရွက်ကိုတွေ့သွားတာပေါ့။သူမကအဲ့ဒီပေါ်ကဂါထာကိုကလေးကပြတပုတ်အမှတ်နဲ့အတန်ထွက်ဖတ်လိုက်မိတယ်။ဒါပေမဲ့နောက်တစ်စက္ကန့်မှာပဲအဲ့ဒီစက္ကူကမီးတောက်ပြီးလောင်ကျွမ်းသွားပါတော့တယ်။မီးလောင်ပြီးသွားတဲ့နောက်မှာတော့မီးခိုးငွေးတန်းကသူမကိုသုံးပတ်ပြီးနှာခေါင်းထဲကိုတိုးဝင်သွားခဲ့တယ်။အဲ့ဒီနေ့ကစပြီးအဲ့ဒီမိန်းကလေးဟာပင်လယ်စာတွေရဲ့လက်ဆက်မှုကိုတစ်ချက်ကြည့်ုံနဲ့ခွဲခြားနိုင်စွမ်းရှိလာခဲ့တာပေါ့။သူမရဲ့ထက်မြက်တဲ့စီးပွားရေးအမြင်နဲ့အတူမိသားစုပိုင်ပင်လယ်စာဆိုင်လေးကိုအကြီးအကျယ်အောင်မြင်အောင်လုပ်နိုင်ခဲ့တဲ့တစ်နှစ်အတွင်းမှာတင်အယောင်အဝယ်က9တန်းအထိဖြစ်လာခဲ့တာပါဒါကိုမြင်သွားတဲ့အိမ်ရှင်ကငြိမ်မနေနိုင်တော့ဘူးဆိုင်ကိုလာပြီးသူဆိုင်ပြန်သိမ်းကျင်တဲ့အကြောင်းပြောပါတော့တယ်ငါဒီဆိုင်ကိုနင်တို့ကိုဆက်မငားတော့ဘူးငါဘာသာငါပြန်ယူပြီးဖွင့်တော့မယ်ဦးလေးချမ်းအိမ်လက်ခကိုအားမရလို့လားဟင်ကျမတို့လက်တွဲလာတာ3နှစ်တောင်ရှိပြီပဲအိမ်လက်ခကိစ္စကိုညှိနှိုင်းလို့ရပါတယ်အခုပေးနေတဲ့ဈေးထက်နောက်ထပ်20%ထပ်တိုးပေးပါမယ်မဟုတ်ဘူးအိမ်လက်ခကြောင့်မဟုတ်ဘူးငါသားရှောင်းချမ်းကိုနင်လဲမြင်ဘူးတယ်မလားသူကကောလိပ်ပြီးတာကြာပြီးအခုထိအလောက်ကင်အတီးတကြမရှိသေးဘူးအိမ်မှာပဲကတ်စားနေတာအဖေတယောက်အနေနဲ့သူ့အနာဂတ်ကိုငါစဉ်းစားပေးရမယ်လေဒါကြောင့်သူ့ကိုကိုပိုင်လုပ်ငန်းလေးလုပ်ခိုင်းမလို့စဉ်းစားလိုက်တာမိမကြီးဒီမှာကြည်စမ်းရေခဲတက်တာကြီးတွေကိုကြည့်ပါဦးပစ္စည်းတွေကတကယ့်ကိုအလန်းစားပဲငါတို့ဖွင့်မဲ့ဆိုင်တစ်ကိုလည်းဒီအတိုင်းလေးပဲပြင်ရမယ်ဒီ digital ဈေးနှုန်းဆိုင်ပုတ်လေးတွေကလည်းကြည်ကောင်းလိုက်တာရှင်ကဘာလို့တက်ပုံတွေရှောက်ရိုက်နေတာလဲဒါတွေအကုန်လုံးကမကြခင်ငါတို့ဆိုင်ဖြစ်လာတော့မှာပဲဟာကိုဒါနဲ့စုနင်ကမိန်းကလေးတယောက်ဖြစ်ပြီးဒီလောက်ဆိုင်ကြီးကိုတယောက်တည်းဦးစီးနေရတာမပင်ပန်းဘူးလားနင်လဲအနှေးနဲ့အမြန်အိမ်အောင်ပြုတ်ကလေးမွေးရမှာပဲဒီလောက်ပတ်စံတွေအများကြီးရှာနေတော့ရောဘာထူးမှလဲအခုပဲငါသားကိုဒီဆိုင်လေးလွှဲပေးလိုက်ပါတော့လွှဲပြောင်းကြီးလေးယူပြီးအိမ်ပြန်လူလန်းစေးတဲ့ယောက်ျားတစ်ယောက်နဲ့လက်ထပ်လိုက်ပေါ့အိမ်အောင်ရှင်မကောင်းတစ်ယောက်ဖြစ်ဖို့ကပဲမိမသားတို့ရဲ့လမ်းမှန်ပဲမဟုတ်လားဦးလေးချမ်းကျမနားလဲပါပြီအေးအဲ့ဒါမှပေါ့လူတော်ဆိုတာအလျှော့ပေးတဲ့အချိန်ကိုသိရတယ်လေလက်ကုံလို့စာချုပ်တက်တမ်းမကုန်ခင်မှာကျမပိုင်တဲ့ပစ္စည်းမှန်သမျှအကုန်လုံးကိုအပြီးရွှေ့ပေးပါမယ်ဟဲနင်ကတကယ်ပဲသဘောတူလိုက်တာလားအဲ့ဒီမိသားစုကတော့တကယ်ကိုလွန်နေပြီးဒါကပြောင်းကျတပြလိုက်တာပဲကျမသဘောတူပါတယ်ဒီဆိုင်ထဲကအုတ်ခဲတစ်ချက်ကအစပင်လယ်စာကန်တွေအထိကျမကိုယ်တိုင်စိတ်ကြရွေးချယ်ခဲ့တာပါကျမရဲ့3နှစ်တာစူးစမ်းအားထုတ်မှုတွေကဒီမှာပဲရှိနေတာလေရောင်းဖြစ်သမျှအကြောင်းစုံကိုငါကြားပြီးပြီအဲ့ဒီချန်တို့မိသားစုကတော့တကယ်ကိုအောက်တန်းစားတွေပဲနင့်ဆိုင်ရောင်းဝယ်ကောင်းနေတာမြင်တော့မှအစင်သစ်နိုင်စားကျင်နေကြတာနင်ကဒီတိုင်းပဲလွှတ်ပေးလိုက်တော့မလို့လားနေ့ရဲ့3နှစ်တာပင်ပန်းခဲ့သမျှတွေကကောဝမ်းငါအစင်ပြေပါတယ်နားထောင်ပါဦးထန်းနာဖူဆိုတဲ့လူကလေးရင်ကဈေးထဲမှာငါးရောင်းခဲ့တာအဲ့ဒီတုန်းကသူကအလေးခိုးလို့ဈေးထဲကနေအနှင်ထုတ်ခံခဲ့ရတာလေပြီးတော့သူ့သားချန်ရှောင်းချမ်းကလည်းဖခင်တူသားပဲငငယ်လေးကလေးကရံပွဲတွေနဲ့မကင်းခဲ့တဲ့သူလေးရဲစခန်းရောက်တာကတော့သူ့အတွက်အထူးဆန်းမဟုတ်တော့ပါဘူးအဲ့ဒီမိသားစုတစ်ခုလုံးကနင်ကမိန်းကလေးတစ်ယောက်တည်းမို့လို့အနိုင်ကျင့်ရလွယ်မယ်လို့ထင်နေကြတာဝါစိတ်မပူပါနဲ့သူတို့လူမားသွားပြီးငါဒါကိုဒီတိုင်းလွတ်ထားမှာမဟုတ်ဘူးငါပိုင်တဲ့အရာမှန်သမျှတစုံတရာတောင်းချမထားခဲ့တယ်လို့သူတို့လိုချင်နေတဲ့အရာကိုလည်းအလွယ်တကူရစေရမှာမဟုတ်ဘူးဟဲလို့ပင်လယ်စာရောင်းဝယ်ရေးလိုင်စင်ပိတ်သိမ်းခြင်းလို့စုံစမ်းခြင်းလို့ပါဟဲလို့ဘာများကူညီပေးရမလဲခင်ဗျာဟုတ်ကဲ့ကျမရဲ့ပင်လယ်စာရောင်းဝယ်ရေးလိုင်စင်ကိုပိတ်သိမ်းခြင်းလို့ပါပိတ်သိမ်းမလို့လားမစုမဟုတ်လားပင်လယ်ရတာပင်လယ်စာဈေးကလေကျွန်တော်မမတို့ရဲ့စာရွက်စာတမ်းတွေကိုကြည့်ပြီးပါပြီအယောင်းဝယ်ပိုင်းမှာအရန်ကိုကောင်းမွန်နေတာပဲမမတို့ကကျွန်တော်တို့စီမှာစံပြစီးပွားရေးလုပ်ငန်းတစ်ခုဖြစ်ခဲ့တာလေအဲ့ဒါကိုဘာဖြစ်လို့ရုတ်တရက်ကြီးပိတ်သိမ်းခြင်းရတာလဲပုဂ္ဂိုလ်ရေးအကြောင်းပြချက်ကြောင့်ပါဆက်ပြီးလောက်ကင်ကိုအစီအစဉ်မရှိတော့လို့ပါမစုကျွန်တော်တခုတော့ပြောပြရအောင်မယ်